လာပါဒီနေ့ Creo သင်ခန်းစာလေးမှာတော့ကျွန်တော်တို့ exercise 2အနေနဲ့ဒီပုံလေးကိုဆွဲကြည့်မှာဖြစ်ပါတယ်เนาะဒီတချို့ dimension နေရာလေးမှာမထင်လို့ကျွန်တော်ဒါလေးကိုမျိုးရေးထားတယ်ဒီမှာဆို radius เนาะဒါသူ့ရဲ့ round ပေါ့เนาะ round လေးဒီမှာ fillet လေးဒါလေးကိုရေးထားတယ်ဒါလေးကိုဒီပုံလေးကိုကျွန်တော်ဆွဲကြည့်เนาะအဲ့တော့ကျွန်တော် plane ပေါ်လိုက်မယ်ပေါ်လိုက်ပြီးတော့ကျွန်တော်ဒီမှာဆိုရင်ဘယ်မှာဆက်မလဲ front plane မှာเนาะသူပုံလေးရတယ် front plane မှာပြင်မယ် front plane မှာကျွန်တော်တို့ base ကိုအချမ်းဝင်ပြင်မယ်အချမ်းကိုဆက်မယ်ဒီမှာပြင်မယ်ဒီလိုလေးပြင်မှာတစ်ချမ်းเนาะရှေ့ကကြည့်တယ်ဒီလိုလေးပြင်ပြီးမှဒီတစ်ချမ်းလုံးကိုကျွန်တော်ဒီဘက်ကိုမာရာအနေနဲ့ကူမယ်เนาะအဲ့ဒီခါမှာကျွန်တော်တို့ဒီမှာ round လေးဒီမှာ round လေးရှိတယ်ဒီမှာ round ရှိအဲ့ round လေးရှိမယ်အဲ့ round ကတူမယ်เนาะ round ကတူမယ်ပြီးတော့အဲ့ round လေးရကျွန်တော်5ပြင်မယ်အဲ့လိုထားလိုက်မယ်เนาะပြီးရင်အဲ့ဆိုရင်ကျွန်တော်တို့ဒီ dimension တွေကိုပြီးမယ် dimension တွေပြီးမယ်ဆိုရင်ဒီဟာနဲ့ဒီဥစ္စာနဲ့သူက64လို့ပြထားတယ်သူကအလဲနဲ့ပြထားတယ်အလဲနဲ့ပြထားတယ်ဘယ်လိုလုပ်လဲတော့ construction line ဆွဲလိုက်နော် construction line လို့လုပ်လိုက်မယ်အဲ့လိုထောင်းလိုက်မယ်ထောင်းပြီးတော့ကျွန်တော် dimension ကိုဒါကို select မယ် control နှိပ်မယ် construction line ကိုနှိပ်မယ်ပြီးရင်ဒါကိုပြန်နှိပ်အဲ့မယ်မ click ချလိုက်အဲ့ဆိုရင်64လေးပြန်မယ်64နော်ပြီးရင်ဒီအပေါ်ကနော်အပေါ်ကနေပြီးဒီကြီးကတော့ဘယ်လောက်ရှိလဲ38ရှိ38ပြီးလိုက်မယ်ဟုတ်ပြီပြီးတော့ဒါဘယ်လောက်ရှိမလဲ15ရှိမယ်နော်ဒါ15ဖြစ်မယ်ပြီးရင်ဒါဘယ်လောက်ရှိမလဲ2ကကျွန်တော်12ရှိမယ်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ဒါ base အနေနဲ့ဒါလေးဒီပုံစံလေးဖြစ်တယ်နော်ဒီရှေ့ရတဲ့ဒီပုံစံလေးဒါပြီးသွားပြီအဲ့ဒါကိုကျွန်တော်တို့ h2 လုပ်မယ် h2 အဲ့ဒါကို h2 ကိုကျွန်တော်ဘယ်လိုလုပ်မလဲနောက်ဘက် channel ကိုလုပ်လိုက်မယ်နော်နောက်ဘက် channel ကိုလုပ်လိုက်ဒီနောက်ဘက် channel လုပ်မယ်ဟုတ်ပြီအဲ့နောက်ဘက် channel လုပ်တာမှာကျွန်တော်အထူးကဘယ်လောက်ရှိလဲ38ရှိ38ပြီးလိုက်ပြီပြီးတော့အဲ့တော့ကျွန်တော်ဒါကိုဒီမှာဒီဥစ္စာနဲ့ကိုက round ဖြစ်တယ်နော်အဲ့တော့ round ပြီးလိုက်မယ် round ဒါကိုနှိပ်မယ်ပြီးရင် control နှိပ်ထားမယ်ဒါကိုနှိပ်လိုက်အဲ့လိုဖြစ်သွားအဲ့ဒါဆိုရင်ကျွန်တော်ဒီမှာ full round ပေးလိုက် full round ပေးလိုက်ပြီအဲ့ဒါရင် full round ဖြစ်သွားပြီနော်ပြီးရင်ဒီဘက်ချမ်းမှာကျွန်တော်ပြင်မယ် reference အနေနဲ့ကျွန်တော်ဒါကို reference ပေးလိုက်မယ် close လိုက်မယ်နော် circle ဆွဲမယ်အဲ့ circle ကကျွန်တော်တို့နော်ဒီကလည်းညီမယ်နော်အဲ့ဒါကိုကျွန်တော် h2 တင်မယ် okay ကျွန်တော်တို့ဒီမှာရှေ့မှာဒီမှာလို့ဆိုရင်လွယ်ပါပြီကျွန်တော်ဒီဥစ္စာ dimension ကိုပြန်ကြည့်မယ်နော် dimension ကိုပြန်ကြည့်လို့ဆိုရင်ဒီမှာဒီဥစ္စာရဲ့ dimension ပြန်ကြည့်မယ်နော်ဒါက dimension ပြန်ကြည့်ဒီဥစ္စာက38ကဒီကနေပြီးတော့ဒီဆက်ဝိုင်းရန်ဘူကြီးကို38လို့ပြောပြတယ်နော်အဲ့တော့38မှာအောက်က38မှာ radius ထပ်ပေါင်း38ပေါင်း38 by 2ဖြစ်မယ်နော်အဲ့လိုဖြစ်မယ်အဲ့ဒါကို double click နှိပ်လိုက်မယ်ထွက်သွားပြီရသွားရောက်တယ်ဒီလိုပုံစံဖြစ်မယ်နော်မှန်ပါပြီအဲ့မှာဒီကိုပြန်သွားမယ်ကျွန်တော်ဒါကို h2 တင်မယ် h2 ကိုဘယ်လောက်ဖြစ်မလဲ3လို့ပြောထားတယ်နော်3ရပြီပြီးရင်အဲ့ဒါမှာကျွန်တော်ဖောက်မယ် diameter 18နဲ့ပေါက်မယ်နော် reference ကိုဒါကို reference ပြလိုက်မယ် close လိုက်မယ် okay diameter 18ပြလိုက်မယ်ရပြီအဲ့ဒါကိုကျွန်တော် okay လိုက်မယ် h2 မယ် over channel ကိုပေးမယ်ရပြီ remove ဖြစ်သွားပြီဘယ်ထိလိုချင်တော့ဆိုကျွန်တော်ဒီမှာ reference ကိုဒီကြီးလုပ်လိုက်မယ်ဟောလိုက်နော်အဲ့ဆိုရင်ဒီမှာအောက်ရေတစ်ချမ်းပြီးသွားပြီအဲ့ဆိုရင်အဲ့တစ်ချမ်းလုံးကိုကျွန်တော်မာရာလုပ်မယ်ဒီ plane မှာနော်အဲ့ဆိုရင်ရသွားပြီအောက်အခြေရသွားပြီအောက်အခြေရသွားတဲ့အခါမှာကျွန်တော်အပေါ်ကိုဆင်းမယ်အပေါ်ဆင်းတဲ့အခါမှာကျွန်တော်အနေနဲ့လွယ်အောင်လုပ်မယ်စဝိုင်းကိုဆင်းနော်ဒါမှမဟုတ်ဆင်းမယ်အဲ့တော့စလုံးဝင်ဒါကိုဒီ plane မှာဆင်းမယ်စာကဲပေါ့နော်ဟုတ်ကဲ့ဆင်းမယ်အဲ့တော့ဒီဥစ္စာရဲ့ဒါရ vertical ဖြစ်နေမယ်ပြီးတော့ဒီဥစ္စာရဲ့ diameter ဘယ်လောက်ဖြစ်မလဲဆိုတော့38ဖြစ်မယ်38ဒီအကွာဝေးကဘယ်ကနေပဲဒီအကွာဝေးဆိုတော့ဒီအောက်ကနေပြီးတော့ဒီအကွာဝေးဖြစ်မယ်62ဖြစ်မယ်62နော်အဲ့ဒါဆိုရင်ဒီမှာဒါပြီးသွားပြီနော်
ဒီ issue လုပ်တဲ့နေရာလေးကိုကြာကြည့်မယ်ဒီဟာလေးကို issue လုပ်တော့ကျွန်တော်ဒီ option မှာသွားလိုက်မယ် option ကိုဒီဘက် channel ကိုကျွန်တော်ဘယ်လို44အားလုံးပေါင်းရဲ့သူ့ရဲ့ဒီအရှိကြီးက44ရှိ44ကိုမှာနောက်တစ် channel ကိုကျွန်တော်နှုတ်မယ်နော်နောက်တစ် channel ကို44နှုတ်18ပေါင်း6အဲ့ဒါကိုကျွန်တော်ပြလိုက်မယ်ဒီမှာအားလုံးပေါင်းရဲ့အရှိက44ရှိတယ်44ရှိဒါပေမဲ့ဒီဘက်တစ်ချမ်းပေါ့ဒီဘက်တစ်ချမ်းကိုလိုချင်တယ်ဒီဘက်တစ်ချမ်းကိုနှုတ်အဲ့ဒါဆိုရင်ဒီဘက်တစ်ချမ်းက18ရယ်18က6ပဲကြည့်အဲ့ဒါကိုနှုတ်ပြီနော်အဲ့ဒါဆိုရင်ဒီမှာ18ရယ်6ရယ်ပေါင်းမယ်18ရယ်6နော်အဲ့ဒါရသွားပြီအဲ့ဒီ plane မှာဒီ plane မှာဟိုပါဆက်မယ်ဒီမှာဒီနှစ်ခုကိုဆက်တဲ့ဥစ္စာပြင်မယ်နော်မသေးကြဘူးရတယ်ပါပြုထားလိုက်မယ်ထားလိုက်ပြီးတော့ဒီမှာကျွန်တော်ဘယ်လိုပြီးလို့ရတယ်ဒါကိုဘာဒီဒါဘာဒီဖြစ်မယ်တန်းညံဖြစ်မယ်တန်းညံဆိုရင်ကျွန်တော်တို့နော်ဒါရဲ့ကိုတန်းညံပြီးလိုက်ရပါတယ်ပြီးရင်ဒီစဝိုင်းကိုလိုတာကိုအဲ့ဒါကိုကျွန်တော်ဘယ်လိုလုပ်လဲ project single ဒါကိုရွေးလိုက်အဲ့ဒါဆိုရင်ပြီးသွားပြီနော် close ဖြစ်သွားပြီ close ဖြစ်သွားပြီဆိုရင်ဒါကို h2 တင်မယ်နော် h2 တင်မယ်ဆိုရင်ဒီ h2 ကကျွန်တော်တို့ဒီ channel ဝင်ဒီ channel ဖြစ်တာမှာကျွန်တော်ဘာဖြစ်မလဲပြောထားတယ်မယ်18ပဲနော်18အဲ့ဒါရင်ရပါတယ်ရသွားတဲ့အခါမှာကျွန်တော်ဒီအပေါက်ကိုအရင်ဆုံးမပေါက်ဘူးနော်ဒီအပေါက်ကိုအရင်ဆုံးပေါက်တာအပေါ်ကဒီပေါ်မှာရှိနေအထွတ်လေးကိုတင်အဲ့ဒါလေးကိုတင်မယ်ဆိုရင်ကျွန်တော်ဒီ plane မှာဆွဲမယ်ဒီ plane မှာဆွဲမယ်လို့ဖြစ်နေရနော်လို့ဖြစ်နေဆိုကျွန်တော်တော့မရဘူးလှည့်ပြီးမယ်ဘယ် plane ကိုကျွန်တော်လှည့်တစ်ခုလှည့်လိုက်ပါနော်အဲ့လိုဖြစ်နေအဲ့လိုကျွန်တော်အဲ့လိုမဟုတ်ဘူး flip လို့ရတယ်နောက်ဒီဖြစ်သွားရပြီအဲ့မှာဆဲမယ်ဆိုရင်ကျွန်တော်ဒီကနေမှဒီစလင်ဒါရဲ့ဒီအလဲကနေစဆဲမှာဖြစ်တယ်အဲ့လိုကျွန်တော်ဒါကိုလူပြလိုက်မယ်အဲ့ဒါကို reference plane ပြလိုက်မယ် reference ပြလိုက်မယ်ရပြီ reference ပြရကောင်မှာဒီဟာပြန်ဖြောက်လို့ရသွားပြီနော်ပြီးဒီ plane မှာဖြောက်လိုက်မယ်အဲ့ဒါဆိုရင်ဆွဲမယ်ရမယ်ဆိုရင်ကျွန်တော်ဒီမှာရှိမယ်ဒီကနေစဒီကနေစာကေပေါ့နော်စာကေကိုဒီမှာဒီအလဲကနေဆွဲလိုက်ရသွားပြီအဲ့ဒါကိုကျွန်တော်ဒါကိုမလိုတဲ့အဖြစ် delete segment radius တန်းဖြစ်မယ်ဒီရတန်းပြီးရင်ဒီအကွာဝေးရှိမယ်အဲ့ဒါကိုလုပ်မယ်ဒီရဲ့အကွာဝေးက2ဝဲရှိမယ်ဒီအပေါ်အမြင့်ပေါ့အဲ့အကွာဝေးကရှိမယ်ဒီ center ကနေပြီးဒီ body ကကျွန်တော်တို့25ရှိမယ်အဲ့ဒါကိုပြည်သွားပြီပြည်သွားပြီးတော့ h2 လုပ်မယ် h2 လား symmetric လုပ်မယ် symmetric အဲ့ဒါကိုဟိုဘက်ဒီဘက်အကွာဝေးက10 3 10ဆိုပြီး23ဖြစ်မယ်နော်23ရပြီရသွားပြီနော်အဲ့ပြီးရခါမှာကျွန်တော်ဒီကောင်မှာဟိုးဖောက်မယ်နော်ဟိုးပေါ့နော်ဟိုးဖောက်မယ်ကျွန်တော်မှာအမှာပဲ AD ပေးလိုက်မယ်အဲ့တော့ဒီဟာရွေ့နေတယ်အဲ့ဒါကျွန်တော် control နှိပ်ထားပြီးဒါအောင်နှိပ်ပြသူ့လူတွေရောက်လာပြီအဲ့ဒါဒါအောင်ထိုင်ပြီးဒါကို10ပေးလိုက်မယ်ပြီးအဲ့ဒါကျွန်တော်အနက်ကလို့ဖြစ်နေတယ်အနက်ကိုကျွန်တော် reference ပေါ့ DT ပေးလိုက်မယ်နော်အဲ့ဒါ DT ပေါက်သွားပြီရလာပြီအဲ့တော့ကျွန်တော်ကြံနေမှာဒီအလဲကဒီထဲကဟာလေးပဲကြံနေမယ် AD ဖြောက်လိုက်မယ်ဆဲမယ်ယူလိုက်မယ်အဲ့တော့ reference plane နေကျွန်တော်ဒီဟာကိုပေးလိုက်မယ်ဒီမှာစာကဲပေါ့နော်ပြီးတဲ့အခါမှာကျွန်တော်ဒီမှာ line ပေါ့နော် line နေပြီးတော့မရှိဘူးဒီလိုပြန်လာဒီမှာကျွန်တော် plane ပေါ်ကြည့်လိုက်မယ် plane ပေါ်ပြီးတော့ဒီနှစ်ခုကကျွန်တော် symmetry ဒါနေမယ် control နှိပ်ထားမယ်ဒီ plane ကိုနှိပ်မယ်ပြီးတော့ point ကိုနှိပ်မယ် symmetry ဖြစ်သွားပြီနော်အဲ့ဒါကကျွန်တော်3ပဲရှိတယ်3နော်ပြီးရင်ဒီ diameter ကိုကျွန်တော်ပြီးမယ် diameter ဘယ်လောက်ရှိမလဲ22ရှိတယ်ပြီးရင်မလိုတဲ့အောင်ဖြစ်မယ်အောင်ဖြစ်တာအဲ့ဒါကိုကျွန်တော်ဖြတ်ထုံမယ်h2 ဟိုဘက်ကိုဖြတ်မယ်နော်ဒီမှာဆိုရင်သူ့လူမပြောင်းမ remove မတည်ဘူးရယ်ဘယ်ထိဖြတ်မှာလဲဒီမှာ to reference ဒီ plane တွေပေါ့နော် plane တွေအဲ့ဆိုရင် okay လိုက်ပြီအဲ့ဆိုရင်ကျွန်တော်ဘာလုပ်မလဲနောက်မှာ fillet လေးကျန်တယ် round ပေါ့နော် round ဒါလေးရှိမယ်ကျွန်တော်ဒါကို2လို့ပဲထားလိုက်မယ်နော်2ပြီးတော့ control နှိပ်ထားမယ်နော် control နှိပ်တစ်ခုချင်းနှိပ်တယ်ဆိုရင်ဥပမာကျွန်တော် control မနှိပ်ဘူးဒီလိုဖြစ်သွားပြီ set2လို့အဲ့လိုမဖြစ်ချင်ဘူး control z ကျွန်တော် control နှိပ်ထားမယ်
set 1ထဲမှာပဲ2လို့ဖြစ်သွားပြီနော်အဲ့ဒါကိုပြပြလိုက်အဲ့ဆိုရင်ဒီလိုပုံစံလေးရပါပြီနော် annotate ပေါ့နော်ဒီမှာကျွန်တော်တို့ flat to screen နေပြီကျွန်တော်တို့ show annotation ကိုသွားမယ် h21 အဲ့ဒါကျွန်တော်အကုန်လုံးသုံးပါလားနော်သုံးမယ်ဆိုရင် apply အဲ့ဆိုရင် h22 ကိုကြတော့ဒီဘက်မှာဖြစ်တယ်နော် h22 ကကျွန်တော်ကြည့်လိုက် h22 ကဒါလေးဖြစ်တယ်အဲ့ဒါကိုကျွန်တော်ဘယ်ကနေ right plane ကနေကြည့် show annotate right plane ကနေလုပ်မယ် h22 နော် apply ပြီးတော့ h23 ကကြည့်လိုက်မယ် h23 ရတယ်ဒီ plane ဖြစ်တယ်အဲ့ဒါကိုလည်းကျွန်တော် right plane ကနေလုပ်မယ် h23 show annotation h23 apply နော် mirror မလို့နော်မရဘူး h24 ကဒီမျက်နှာပြင်ဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ဘယ်ကနေမျိုးဒီဘက်မျက်နှာပြင်ကျွန်တော်တို့ဒီမှာကြည့်လိုက်မယ်ဒီမှာ front plane ကနေကြည့်နော် front show annotate h24 နော် apply လိုက်ပြီ h25 ကဘယ်တော့ဖြစ်မလဲ h25 ကဒီမှာနေတာ h25 လည်းရတယ် apply နော်မကြိုက်တဲ့ဟာတွေမှာကျွန်တော်ပြောကြည့်နော် h26 apply ဟိုကဒီမှာဖြစ်တယ်နော်အဲ့ဒါကိုလည်း apply h27 apply wrong apply နော်ရပါပြီအဲ့ပြီးရခါမှာကျွန်တော်ဒါတွေကိုပြင်မယ်အဲ့တော့ကြည့်လိုက်မယ်ဒီမှာဒီတွဲကဒီနားမှာဖြစ်မယ်ဟုတ်ပြီဒီမှာဒီ diameter 80ဒါဒီမှာထားမယ်ဒီမှာဒါရဲ့အထူက3လို့ပြောတယ်အဲ3ကိုကျွန်တော်တို့ဘယ်နားလေးမှာထားမယ်ဒီနားလေးမှာထားမယ်နော်ဒီဘက်ရှိတယ်မယ်ရပြီဒီမှာ50ခုလို့ပြောနေတယ်50ခုဒီအောက်ဆုံးကနေဒီ50ခုလို့ပြောတယ်အဲ့ဥစ္စာကိုမလို့ခြင်းဘူးအဲ့ဥစ္စာကိုကျွန်တော်ဘယ်ကနေတက်မှာ right plane ဘယ်ကနေပြော dimension ဘယ်ကနေတက်မှာတော့ exit 38ဖြစ်မယ်နော်ဒီ exit ကနေပြီးတော့ဆိုပါတော့ဒီ exit ကနေပြီးတော့ဒီဖြစ်မယ်အဲ့ဒါကိုဒီမှာ38ပဲရှိတယ်နော်အဲ့ဒါကိုဒီမှာချလိုက်38ရပြီဒီမှာ R5 ကိုဒီမှာမထားခြင်းပဲနဲ့နောက်မှာထားခြင်းဒီမှာ dimension ဒီဥစ္စာကကျွန်တော်တို့ front အောက်ကနေဖြစ်မယ် front အနေဖြစ်မယ်အဲ့ဒါတော့ပြီးလိုက် R5 နော်ဒါမျိုးရပြီနောက်ပြီးတော့ဒီမှာဒါကို38အဲ38ကိုနောက်ထားမယ်ရပြီဒီမှာ R2 နောက်ထားမယ်ဒီ50ရတယ်ဒီဘက်ကိုရွှေ့လိုက်မယ်ဒီမှာပဲရပြီ diameter ဒါကိုကျွန်တော်ရွှေ့မယ်နိုင်မယ် diameter 10 diameter 38အဲ့ဒါကိုကျွန်တော်ဒီမှာထားမယ်38နော်ဒါရဲ့တန်ဖိုး62ထားမယ် 80ခဏဖြောင်းလိုက်မယ်ဒီမှာကြည့်လိုက်မယ်အဲ့မှာဆိုရင်ဒီ25ကဒီထဲကိုဝင်နေတယ်အဲ့25ကဒီမှာကိုသက်ဖြစ်တယ်ဥစ္စာသိပေါ်လွင်ဘူးအဲ့တော့ဘယ်လိုမှလာကိုဖြစ်လိုက်မယ်ဖြစ်လိုက်ပြီးတော့ကျွန်တော်တို့ဒီဘက်ကနေကြည့်တယ်အဲ့တော့ကျွန်တော်ဘယ်လို right plane ကနေကြည့်ရတယ် dimension ဒီ exit ကအဲ့ဒါကိုဒီမှာ25လို့ရတယ်နှိပ်လိုက်မယ် left click ကိုနှိပ်လိုက်မယ်တိတ်မထင်ရှားဆိုဖြစ်နေအဲ့တော့ဒီမှာမကြိုက်သေးဘူးပြန်ဖြစ်လိုက်မယ်ဖြစ်ပြီးကျွန်တော်ဒီဘက် plane ပေါ့နော်အဲ့ဒါကိုကျွန်တော် front plane ကနေထားတယ် front plane ကကြည့်ရပုံ dimension ဒီ exit က left click ကိုနှိပ်လိုက်မယ်ရပြီဒါဆိုရင်လည်းပို့ပြီးတော့ပြင်လာပါပြီနော်ဟုတ်ပြီအဲ့ဒါရပြီဒီမှာ3ဆိုတဲ့ဥစ္စာအဲ3ဆိုတဲ့ဥစ္စာဘယ်ဥစ္စာလဲကျွန်တော်ပြင်မယ်အဲ3လို့ပြောနေတယ်အဲ့ဒါကိုကျွန်တော်မကြိုက်ဘူးကြိုက်ရင်တော့ဖြစ်လိုက်မယ်ဘယ်ကြံအောင်မလဲဒီမှာ diameter 22အဲ diameter 22ကိုတော့ဒီမှာလူတင်လိုက်မယ်နော်မြင်သာတော့အောင်ဒီမှာဒီတွဲဆိုတဲ့ဥစ္စာကိုသိမြင်သာအောင်ပြန်တွဲရပြီအဲ့ဒါဆိုရင်တွဲလို့ရပြီအဲ့တော့ဘယ်ဟာကြံအောင်မလဲဒီဘက်ကိုကြည့်လိုက်မယ်ဒီမှာဒီဟာကြံနေအဲ့ဥစ္စာကိုကျွန်တော်ဒီဘက်ကိုထိုးလိုက်မယ်ဒီ exit ရဲ့ဒီ exit ကရောခြံမရမယ်အဲ့ဒီ exit ကိုကြောက်မယ်မလိုတဲ့ exit တွေကြောက်လိုက်နော်ဒီ exit ကလည်းခြံမရမယ်အဲ့ဒီ exit ကလည်းမလိုတဲ့ exit ကျွန်တော်ကြောက်လိုက်နော် exit မလိုတဲ့ exit တွေကိုကြောက်လိုက်မယ်နော်အဲ့ဒါဆိုရင်ဒီ exit လေးခြံမယ်ဒီ exit ရဲ့ဒီ exit ကခြံမယ်
ပြီးတော့ဒီမှာ64ဆိုတဲ့ဥစ္စာကိုအောက်ကိုရှင်းဒီတွဲနဲ့အတူတူထားလိုက်ရတယ်ဒီ38ကိုကျွန်တော်တို့ရှေ့ကိုပို့ကြည့်မယ်ရပါပြီဒါဆိုရင်အဆင်ပြေသွားပြီဒါဆိုရင် dimension data လေးဒီဒါလေးရေးအဆင်ပြေသွားပြီအဲဆိုရင်ကျွန်တော်တို့ဒါကိုနော် view မှာသွားလိုက်မယ်နော် appearance သွားလိုက်မယ်နော် appearance ကျွန်တော်တို့တစ်ခုရွေးလိုက်မှာနော်ဒီမှာတစ်ခုရွေးလိုက်မယ်ဒီတစ်ခုပေါ့ရွေးလိုက်မယ် part ကိုရွေးရတယ်ဒါဆိုရင်ဒါဖြစ်သွားပြီဟုတ်ပြီအဲ့ဒါအောင်မှကျွန်တော်တို့နော်ဒီအတွင်းလေးကဥစ္စာလေးကိုကျွန်တော်တို့တက်ပေးမယ်ဆိုရင်တက်ယူမှာပေါ့နော်အဲ့မှာကျွန်တော်တို့ဒီမှာတရားနှိပ်မယ် surface နော် surface control နှိပ်ထားမယ် surface လေးကိုလိုက်ရွေးမယ်ကျွန်တော်တို့လုပ်ချင်တဲ့ surface လိုက်ရွေးမယ်ဒီမှာကျန်သေးရဲ့ဒီ surface ပြီးရင်ဒီ surface နော်အဲ့ဒါပြီးရင် okay လိုက်မယ်နော်ပြီးရကောင်ဒီထဲဥစ္စာကိုတက်ပြီးမယ်အဲ့ဒါကိုကျွန်တော်တို့တက်ပြီးမယ်ဒီမှာအဲ့ဥစ္စာကိုလည်းကျွန်တော်တို့ surface နော် surface ဒီထဲမှာပြီးတော့ဒီထဲမှာ okay ပြီးလိုက်ပြီးရခါမှာကျွန်တော်တို့ရေလို့ဒါနဲ့ပြတယ်ဒါနဲ့ပြပါတော့ဒီလိုမျိုးပြရရတယ်သူ့ရဲ့ default နဲ့အောက်မှာ shade တွေ reflection တွေပါနေတယ်အဲ shade တွေ reflection တွေကြိုက်တယ်ဆိုတော့ shade တွေ reflection ကိုထည့်မယ်မကြိုက်ဘူးဆိုရင်ကျွန်တော် edit မှာ environment မှာကျွန်တော် change နေမယ်နော် edit နဲ့ reflection ကိုဖျောက်လိုက်နော်ကျွန်တော်ကဒီထားကိုပုံကြရတယ်ဆိုတော့နော်အဲဆိုရင်ကျွန်တော်ဒါကိုဖျောက်လိုက်ပြီအဲဆိုရင်ကျွန်တော်တို့ဒီပုံလေးပြီးသွားပြီဖြစ်တယ်နော်ဒီပုံလေးကို လိုက်လုပ်ကြည့်လို့နားလည်လိမ့်မယ်လို့ဒီလေးမယ်လို့ထင်ပါတယ်နော်ကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်